Bearcat Binyatin Jangdamya Mingwaba. Bitter Creek Central High School Career Academy E. Divine Binyatin Jangda DLCZ. Freshman Batamatne E. Second trimester Dujia Labadjun. Binyayet Lanjangu Yuya Lu Shinadi. Gunapu Adet Binya Lanjangdi. Jinodu E. Academy of Health and Human Services. ညာရေးလမ်းကြောင်းများထဲမှာတစ်ခုဖြစ်ပါသည်။ဒုနာပြုတယောက်အနေနဲ့တင့်လူနာများ၏ဘဝအတွက်ကြောင်းများတွင်အပြောင်းအလဲများနေ့စဉ်လုပ်ခွင့်ရပါလိမ့်မည်။ကျွန်တော်တို့၏ဒုနာပြုအတွက်ပညာရပ်လမ်းကြောင်းအတွက်သင်ကြားမှုများကိုကျွန်တော်တို့၏နောက်ဆုံးပေါ် State of the Art ကျမ၏ဆောင်ရှားမှုကိုသိဖို့ဒီလေ့ကျင့်ရေးခန်း Healthcare Simulation Lab တွင်သင်ကြားပေးပါသည်။ E-Simulation Lab D, Jinodo E, BCCHS Career Academies Nursing and Healthcare, Binyai Lanjang Jangbanya A, Lamaya Latok Duna B, Aku, Certified Nursing Assistant, CNA, Yebo Seisanyani Binyashin, Emergency Medical Technician, EMT, Aulamet. အစီအစဉ်များအတွက်လိုအပ်သည့်သင်ယူမှုများပြုနိုင်ရန်သင်ကြားပေးခြင်းကိုEBCC HS တွင်ကြားယူနိုင်ပါသည်။E-Simulation Lab ကိုအသုံးပြုသောကျောင်းသားများအနေဖြင့်ဒုနာပြုအတွက်သင်ကြားပေးသည့်အဆောက်အအုံတစ်ခုတွင်ရှိသောကိရိယာများကိုသုံးခွင့်ရမည်ဖြစ်သည်။ထို့အပြင်E-Simulation Lab တွင်ဒုနာတင်ယူပုံတူဒုနာတင်ထမ်းသည့်ထမ်းစင်နှင့် အခြားအမှတ်တကယ်လက်တွေ့တွင်EMT များအသုံးပြုသည့်ကိရိယာများတို့လည်းပါဝင်ပါသည်။ကျောင်းသားများအနေဖြင့်သင်ကြားသည့်အခါတွင်တကယ့်ဖြစ်ပွားနေသောအခြေအနေကဲ့သို့ခံစားရတော်လဲအခြားသူများအားငြင်းစင်မှုကိုကြောက်ရွံ့မလိုပဲပြင်ပခွင့်ရပါလိမ့်မည်။အမှားများလုံးမိပြီးထို့အမှားများထဲမှပြန်လည်ပြင်ယူခွင့်နှင့် ပင်ကြားပေးသူများ၏လမ်းညွှန်မှုဖြင့်ထပ်မံကြိုးစားခွင့်များကိုရရှိပါလိမ့်မည်။အကယ်၍သင်သည်ကျနာသနာတတ်သူအခြားသူများနှင့်ခင်မီရင်းနှီးမှုတည်ဆောက်နိုင်ပြီးသူတစ်ပါးအားဘူမိယချင်းကိုပြောင်းမွေ့တော်သူတစ်ဦးဖြစ်နေဤလမ်းကြောင်းသည်သင်အတွက်သင့်တော်ပါသည်။ဒုနာပြုအတက်ပညာနယ်ပယ်တွင်သက်မွေးကျောင်းလုပ်ငန်းအခွင့်အရေးမြောက်များစွာရှိသည်။ အထက်တန်းကျောင်းပီးတဲ့နေ့တကြိမ်နဲ့ဆာတီဖိုင်နာရစင်အဆစ်စတန့်အဖြစ်အလုပ်ဆောက်လုပ်နိုင်ပြီးသို့မဟုတ်ကျောင်းဆက်တက်ကမှတ်ပုံတင်ရသူနာပြုမေးစေးဆိုင်ရသူနာပြုကလေးသူနာပြုသူနာပြုဆိုင်ရပညာရှင်နာတာရှိလူနာသူနာပြုသို့မဟုတ်အခြားအထူးပြုများစွာတို့မှတခုခုကိုရွေးချယ်နိုင်ပါသည်။အခြားပညာရပ်လမ်းကြောင်းအချက်အလက်များကိုပုံမှန်သိရှိလိုပါက EC တွင်ပါဝင်သည့်အခြားဗီဒီယိုများကိုကြည့်ပါ။သင်ပထမနှစ်ဆွေးနွေးပွဲ Freshman Seminar ဆရာဆရာမများ Freshman Town Counselor များသို့မဟုတ်အောက်မှနှိပ်စရာလိမ့်တွင်အချက်အလက်များအတွက်အသေးစိတ်သို့မဟုတ်ဗီဒီယိုများအားလုံးကိုကြည့်ပါ။